Palmistry Channel ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ Palmistry Channel ကနေပရိသတ်တွေအတွက်ဒီဒီခါတင်ဆက်ပေးသွားမှာတော့စာရေးသူမဟုရလွိုက်ကော်ရဲ့ရိမတနသူလို့အမည်ရတဲ့စိတ်ဝင်စားဖွယ်ဇလန်းလေးရဲ့အပိုင်း7ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့တင်ဆက်သူကိုစောပဲဖြစ်ပါတယ်ခင်ဗျာပတင်းပေါက်ပေါင်းကိုလက်ပွားလေးတွေဖေးတင်ရင်တစ်ချိန်တုန်းကလိုပဲဖွေရဥယျာဉ်လေးကိုငေးချနေမိရပါပြီဖွေးကိုယ်တိုင်ကရန်ကိုတွေ့ခြင်းခေါ်စေခြင်းတဲ့အကြောင်းတွေကိုမောင်ပြောပြခဲ့သည်လေကိုကြီးကောင်းရဲ့အိမ်ကနေဖွေးကိုမောင်အိမ်ကိုထပ်မံပြီးခေါ်ဆောင်လာခဲ့စဉ်ကဖွေးရင်ထဲမှာလေးနေမိတာကတော့အမှန်ပါဒါပေမဲ့ဖေဖေကိုဖွေးဘလို့ဆင်းရဲနိုင်ပါမလဲဒုက္ခိတာတစ်ပိုင်းဖေဖေကိုဖွေးဘလို့ညှင်းဆန်ရနိုင်ပါမလဲမမေကိုဖေဖေပြောခဲ့တာတွေအားလုံးမောင်ပြန်ပြောပြခဲ့သည်မဟုတ်ပါလားမောင်ကိုယ်တိုင်ကလည်းဖွေးကိုဖေဖေနဲ့ပြန်တွေ့နေစေချင်တာဖွေးသိပါရဲ့လေဖေဖေဟာဝိရဏတဲ့တယောက်ပါဖွေးကိုဖေဖေတွေ့ချင်နေတယ်ဖွေးဘက်ကလည်းဖေဖေရက်တည်တယ်ဒီချိန်မှာဖွေးကိုမှခေါ်မသွားဟုတ်ဆိုရင်ဖွေးကလည်းမလိုက်ဘူးဆိုရင်ဖေဖေစိတ်ဆင်းရဲမယ်စိတ်တိခတ်ရှာမယ်ဒါပေမဲ့ဖွေးမလိုက်ချင်ဘူးဆိုရင်မောင်ဖေဖေကိုနားလည်အောင်စူးစမ်းပြီးပြောပြပါမယ်အဲ့ဒီစကားဖွေးနားလည်တာပေါ့နောက်ဆုံးတော့ဖွေးနားလည်စွာပဲမောင်နောက်ကိုလိုက်ခရရသည်ပါပဲကိုကြီးကောင်းကတော့လူကြီးပြီပြီဖွေးကိုခယူဆိုင်ပါမင်းထက်ငါဒါပဲမှားခြင်းတယ်အဲ့လိုမှားရှာတယ်ဖေဖေထံကိုအလဲလာရင်ဖွေးကိုလည်းလာကြည့်ရင်ဆိုတဲ့သဘောမျိုးနဲ့မြဘုံနမကိုမကြမကြလာလဲတော့မယ်လို့ကိုကြီးကောင်းပြောခဲ့တာကိုလည်းဖွေးကျေးဇူးတင်ပါတယ်ကိုကြီးကောင်းကိုဖွေးရောမောင်ရောကြတော့ပြီးမှမြဘုံနမကိုဖွေးလိုက်ခဲ့ခြင်းမှာမြဘုံနမရဲ့အရေးအောက်ကိုရောက်တဲ့အခါရှင်ထဲမှာကြင်ကြက်လှံပိတ်ခြင်းဆိုတဲ့ခံစားရမှုတွေပဲပြန်လည်ပြီးတော့ရှင်မဖြစ်ထွန်းခဲ့ရသေးပါပဲ။မြဘုံနမဟာဖွေးကိုစင်စားတိုက်ထားတဲ့ဂူကြီးတစ်လုံးနဲ့တူနေတယ်။ရှစ်လျားကျဲလွန်တာနဲ့အမျှမှောင်ပိတ်လုံးနေတဲ့ဂူကြီးလိုဖွေးခံစားရတယ်။မောင်လက်ကိုဖွေးအားကိုလေးကြီးဆုပ်ကန်လျက်မြဘုံနမကိုပြန်လည်ပြီးတော့ရောက်ရှိလာချိန်မှာအကန်းဆောင်မှာဘသူမှရှိမနေကားတန်ကြားပေမဲ့ဘသူမှဖွေးတို့ကိုလာရောက်ကြိုးစားသူမရှိခေတုံနဲ့ဒေါ်ကျော့စိန်ကိုပင်မတွေ့ရဥပုကျွတ်ဒီပင်ဥယျာဉ်ထဲမှာရှိမနေမင်းမျိုးကိုကြောက်ရွံ့ဆိုတာမောင်ရောဖွေးရောနားလဲပါလေဒါပေမဲ့ဖွေးရင်ထဲမှာတော့ဝမ်းနဲ့အငယ်နေမိရသည်ပါပဲပြန်လည်ရောက်ရှိလာရတဲ့ကာလမှာ၆ကတည်းတိတ်ဆိတ်ခြင်းဆိုတာကိုပဲဖွေးပိုင်ဆန်လိုက်ရမြင်လိုက်ရသည်မဟုတ်ပါလားဖေဖေခန်းကိုမောင်ဖွေးကိုခေါ်လာတော့အဲ့ရထက်မှာဖေဖေအိပ်ပျော်နေရကိုမြင်ခဲ့ရသည်လေဖွေးတို့ကိုဆောင်းရင်ဖေဖေမိခနဲ့အိပ်ပျော်သွားရှာခြင်းများလားအသက်မပေးပဲမောင်တိတ်တိတ်လေးပင်အပေါ်တက်ကိုတက်ခဲ့တယ်စကားတခွန်းတော်များမောင်မဆိုသေးအခန်းထဲရောက်တော့ဖွေးရောမောင်ရောစာကြည့်ခန်းကိုပဲဝင်မိခဲ့ကြတယ်ပတင်းပေါက်ပေါင်းကိုဖွေးလက်ကလေးနဲ့ဖေးထောက်ရင်ဥယျာဉ်လေးကိုပဲတိတ်ဆိတ်စွာငေးဆိုင်ကြည့်နေမိရပါပြီဩဥယျာဉ်လေးကိုအဖေပြုတ်ငေးဆိုင်ကြည့်ရမယ့်ကာလာလေးဟာလေဝေးထံကိုပြန်လဲပြီးတိုးဝင်နိကက်လာပြန်ခဲ့ချေပြီပဲလေမောင်ထံကတပြင်းဆိုင်တန်းကိုဖွေးကြရတယ်မောင်လက်တွေကလည်းဖွေးရဲ့ပခုံးလေးပေါ်ဖွားဖွားတင်လာကြတယ်ဖွေးရဲ့ရင်ထဲမှာဘာတွေကြက်ခွဲခံစားနေရပြီဆိုတာကိုမောင်လည်းမျှဝေနားလည်နေပုံရတယ်မောင်ဖွေးကိုတနာတယ်ကွာတပြင်းဆိုင်တန်းနဲ့ရောထွေနေပါတဲ့မောင်စကားတန်းကိုဖွေးဘာမှပြန်မဖြေသေးဥယျာဉ်လေးကိုငင်းမောကြည့်နေခဲ့ပါတဲ့နေလေးတစ်နေ့မှာဖွေးကိုစွဲငင်ခေါ်ထုတ်နှင်းပြစ်လိုက်ပါတဲ့အဖြစ်လေးဟာနာကျင်စွာနှလုံးအိမ်ကိုတိုးဆောင်လာစေလျက်တတိတရခံစားနေရစေတာကိုလည်းဖွေးမပြောလို့တော့ပါ။ဩပြောလို့လည်းရတော့မယ့်အဖြစ်မဟုတ်ထူးလာချေတော့မယ့်အဖြစ်လည်းမဟုတ်ဖွေးအတွက်ရွေးချယ်ဖို့လမ်းလည်းမရှိဖွေးဟာကံစီမံရဆေးစရာကြရအယုတ်ထင်ရတဲ့ဘဝမျိုးကိုပဲပိုင်ဆိုင်ဖို့ကံကြမ္မာပါလာသည်လို့ပဲသဘောပေါက်ထားလိုက်ရချေတော့မယ်မဟုတ်ပါလားလေယခုလေကြိုးစသူမဲ့နေတဲ့ဒီမြပုံနမကိုဖွေးမငင်းနိုင်ပဲလိုက်ခရသည်ပါပဲလိုလားသူဟူ၍ဖေဖေမြတ်တာများပဲဖွေးအပေါ်မှာရှိနေရကိုဖွေးနားလည်ထားပါလေမိမိအမျက်ဟာဖွေးအပေါ်မှာတင်ရှိနေစေဆိုတာကိုလည်းနားလည်ထားပါလေဒါပေမဲ့ဖွေးမှာငင်းပဲဖို့အားရင်မရှိအခြေအနေမရှိဆန္ဒလည်းမရှိဖေဖေကိုပြည့်စုံလို့တဲ့သမီးတယောက်ရဲ့ဆန္ဒဟာအရာရာကိုရင်ဆိုင်စေဖို့တုံးအားပေးခဲ့ချည်သည်ပဲလေဖွေလေးဒီမြဘုံနမကို
တစ်ခေါက်ပြန်ရောက်လာရပါပြီမောင်ဒါဟာဖေဖေအတွက်ဖွေလာခဲ့တာပါဖွေမှာအဘရှိတယ်လေအဘရဲ့မြတ်တာကိုလည်းဖွေနားလေတယ်ဒါကြောင့်ဖခင်တယောက်ဖြစ်တဲ့ဖေဖေကိုလည်းဖွေနားလေပါတယ်မောင်ဒီအကြောင်းတစ်ခုတည်းအတွက်ကြောင့်ဖွေဒီမြတ်ပုံနာမှာကိုတစ်ခေါက်ရောက်လာခဲ့တာပါဒါကိုမောင်သိအောင်ဖွေထပ်ပြောတာပါဖွေပြောတော့မောင်မျက်နှာမကောင်းရှာဒါပေမဲ့ဖွေးပြောတင်တာကိုတော့ပြောရချင်းပဲလေဒီလောက်တော့ဖွေးမှာအခွင့်ရရှိသည်ပဲလို့ဖွေးသဘောပေါက်ထားလိုက်ပါတယ်ဖွေးဒီလိုပြောတော့ဖွေးဒီကိုလိုက်လာတာဟာမောင်ကိုချစ်လို့မဟုတ်ဘူးလားလို့မောင်တွေးမယ်ဆိုတာဖွေးနားလဲပါတယ်သူဖွေးကိုငုံမိုးပြီးကြည့်ရင်နဲ့အံ့ဩခြင်းနဲ့မောင်ကိုမချစ်တော့ဘူးလားဖွေးရဲ့လို့ရင်ထဲမှာကြေကွဲစွာပြောနေမိတဲ့စကားကိုဖွေးနားလဲသွားချေပြီလားဒီကိုခေါ်လာလို့များဖွေးငါ့ကိုစိတ်နာသွားပြီလားအချစ်ရော့သွားပြီလားစိတ်မကောင်းဖြစ်မိတာကိုဖွေးဘယ်လိုများနားလည်သွားချေပါသလဲဖွေးမောင်းကိုချစ်ပါတယ်မောင်းဖွေးလေမောင်းကိုစားပြီးချစ်ခဲ့ကြတဲ့အရာဒီနေ့ချစ်အချစ်မရော့ခဲ့ပါဘူးနောင်လဲချစ်သွားမှာပါသူဖွေးရဲ့ပခုံးလေးကိုဆွဲပြီးတော့ရင်ဝင်တဲ့ကိုလေးကိုသွင်းမိလိုက်ရင်ဖွေးရဲ့အဲ့လိုညင်းမိတယ်ဒါပေမဲ့ဒီတစ်ခါမြပုံနမကိုရောက်လာတဲ့အဖြစ်ဟာမောင်ကိုချစ်တဲ့အချစ်ကြောင့်တော့မဟုတ်ပါဘူးမောင်မောင်ကိုချစ်တဲ့အချစ်နဲ့ဒီမြပုံနမကိုရောက်ခဲ့တဲ့အဖြစ်ဟာကြံခဲ့ပြီလေမောင်ကိုလက်ထပ်ပြီးမောင်လက်ကိုအာကိုတကြီးဆုပ်ကန်ရင်ဒီမြပုံနမကိုစတင်ရောက်ခဲ့တဲ့အချိန်ဟာကြံရစ်ခဲ့ပြီမောင်အဲ့ဒီတော့မောင်ကြောင့်ဖွေးဒီကိုရောက်ခဲ့တာဒါပေမဲ့အဲ့လိုလာနေခဲ့တဲ့အဖြစ်ကိုဖွေးနှင်ထုတ်ခံလိုက်ရတဲ့နေလေးရဟာအဆုံးသက်ပေးခဲ့ပြီမောင်။မောင်ကိုဖွေးဘလောက်ပဲချစ်ချစ်ချစ်နေပါစေ။ဒီမြပုံနမကိုဖွေးဘတော်မှပြန်လာတော့မှာမဟုတ်ပါဘူး။ဖွေးခတ်တိုးတိုးလေးပြောနေသည်မျှသူတိတ်ဆိတ်စွာပဲနားထောင်နေတယ်။ဆန်းစားလေးများကိုလည်းတက်တင်ပေးနေမိတယ်။ဒါပေမဲ့မောင်ရဲ့အခုဥစားကဖေဖေကဖွေးကိုခေါ်ခိုင်းနေလေ။ဖွေးကိုဖေဖေမြတ်တွေကဒီမြပုံနမကိုလာဖို့ဆက်ခေါ်လာခဲ့တာပါတခုတော့ရှိပါတယ်မောင်မောင်လည်းစိတ်ချမ်းသာနေရမဟုတ်လားအဲ့ဒီတော့ဖွေးဝမ်းသာပါတယ်မောင်သူဖွေးရဲ့မေးပြားလေးကိုဆွဲပင်းလိုက်မိတယ်ရှင်လျားတဲ့မျိုးဝမျက်တောင်လေးမျိုးကိုသူအမျက်တနှုံငုံမိုးကကြည့်တယ်နှစ်ဖူးပြင်လေးကိုလည်းညင်ညင်သာသာနှက်ဆိုင်မိတယ်ဖွေးကမောင်တိတ်ချစ်တာပဲချစ်ဆုံးရဲ့နောက်ပြီးအရန်လည်းတနာတယ်မောင်ကိုဖွေးချစ်ရတာလက်ထက်လိုက်ရတာမားပြီလို့နောင်တရနေပြီလားယင်ကြုံစမ်းပါချစ်ရဲ့ဖွေးရဲ့နှုတ်ဝင်းနေတဲ့မျက်နှာလေးကိုမချစ်တင်ခဲ့ကြည့်မရင်သူအတန်တိန်ကျသွားလျက်မေးမိရပါပြီမောင်ကိုချစ်ရတဲ့အတွက်ဖွေးဘတော်မှနောင်တရမှာမဟုတ်ပါဘူးမောင်ဖွေးကိုချစ်မိတဲ့မောင်သာတန်ဖိုးကြည့်တဲ့စွန့်လို့ရင်ဆိုင်ရမှုတွေကိုခံစားနေရတာပါမောင်ကိုဖွေးသိချစ်ပါတယ်မောင်သူဖွေးရဲ့ကိုလေးကိုတင်ခနဲ့ပွေးမိလျက်မျက်နှာလေးကိုဆွဲမောလိုက်မိကတောက်ရှောက်ကိုနန်းဆိုင်နေမိရပါပြီလေ။မောင်တခုပဲပြောမယ်ဖွေးရဲ့။ဘာပဲဖြစ်ဖြစ်ဘာကိုပဲကြုံကြုံမောင်ချစ်ကိုတော့ဖွေးမင်းမထားလိုက်ပါနဲ့ကွယ်။မောင်ဖွေးကိုတိတ်ချစ်တယ်ဆိုတာတော့ဖွေးမင်းမထားလိုက်ပါနဲ့။ဖွေးမရှိပဲမောင်နေလို့မရဘူး။ဖွေးမရှိရင်မမောဟာဘာမှအထိပ်ပဲမရှိဘူး။မပြည့်စုံဘူးဆိုတာဖွေးလေးအမျက်နားလည်ထားစေခြင်းနဲ့သူပြောရင်းနဲ့ရင်ထဲမှာဆွဆွနေနေခံစားလာရတယ်။ဖွေးနဲ့ထပ်မှန်ပြီး꽌꽌ရတဲ့ဘဝကိုမရောက်ရပါစေနဲ့။ဩမရောက်ရပါစေနဲ့။ဖွေးကိုမလိုလားတဲ့မိမရှိဟာဒီမြပုံနမကိုဖွေးကိုခေါ်ပြီးတော့သူတက်လာခဲ့ခြင်းဟာအန်ရဲ့စကွင်းကြီးတဲ့ကိုဝင်လာတာနဲ့တူနေရကိုနားလေတယ်။ကြီးမားနဲ့ဆိုင်နေဇကဘာကြီးရဲ့အဆုံးတနေရာမှာရက်နေရာနဲ့တူနေတယ်။အဲ့ဒီမှာတစ်ချက်တိမ့်တာနဲ့ထိုးဆိုင်ကြဆင်းသွားနိုင်တယ်။အန်ဒီရဲ့ဇကဘာမြင်နေရလေးမှာရက်နေမိတာနဲ့တူနေတယ်။အချိန်မရွေးအန်ဒီရဲ့ဟာပေါပေါလာနိုင်တယ်။သူ့ဖွေးကိုအရေးတကြီးကြီးနဲ့ချစ်နေရတာသူအသီးဆုံး။မျက်နှာလွန်ရတာဆွဲလန်တက်မှတ်လွန်ရတာဒါတွေကိုဖွေးလည်းသိချင်ပါပါပဲ။ညပုံနမကိုဖွေးကိုလည်းဆွဲပြီးကြံတက်လာရကလေးကရင်ထဲမှာလေးနေမိတယ်။မိမိကိုသူမယုံလုံးဝမယုံ။ရက်ဆက်မှာကြောတဲ့မိမိစိတ်သက်ကိုသူမယုံစိတ်လည်းမချခေတုံနဲ့ဒေါ်ကျော်စိန်ဆိုတာကမိမိကိုမောကြည့်ရကြတာမဟုတ်ဒ
Jale, Majamali Mikalagabe, DNG ma, tade che, chiti ni ke biche bibe. A ye jansoi, Puego, Ketanizandusura, chiti mamaho. Puego, DNG ma, Balo sechanizamamleli. Pibishini ra of mane, Dame, dokidadia of chine chibi. Nyabonama in jima, Pibimiagwe soreniari, Shininan chidibe. Tu yenema mohai panjalari. Mauli, Baluma put a simitana, Bugwe. A sozom joyai. Maumia takuku psidwai. Pui a ti doka yamago, Mau nalin in it. Now sent in it. Dejan de asura, Baduma matina, wuli. Mau puigo chimmy, let chimmy yari aloha. Puigo, doka rene was swenny kadalu psike bisura, Mau nalin lari. Do you jomi azwa bjo ni mi ne? Chitikakai bjo ni mi ya wabi li. Puya mi bia li go mozi li ye, nyata maka tu nghe sa chi ni mi ne. Sanza li nya go tatin pi ni mi ne. Daime puya, aja alo nga bimyao ke bi li. Puya ule maung letta ke bi bi. Ay dwe maung lo ye dwe ha, maare be bjo zi hongdo. Maung na loong thang aro ma bu lo be, akai ma bjo ni hongma be. Balu le tila pui. Tu dan re tong kalari. Tu ye bua u takhen lego. E sa chi ne miya ga, nyan aliga. La pua ne, pe nyan mo ne zi liye, jengo ni taya ba re tisa sa kao, tu pio miya ba bi. Balu le suro, pui ne maung wui ya yin. Maung na long da ha, te song tua ya ma ba pui. Ata shi ne ba liya ne, na long da ha. Ata ke me re bua miu ne, Mau jadi doa ya mabe. Mau pergi untuk cek deh. Macamana? Kuah? Tu selalu kalau bing, pergi ke nasi bila mili. Tu anak ni mah, ayam ni panir. Siapa bukan ni? Yang utama macam surai kan zamunya ha? Nalau ini siaga ni, tegol orang ni lembaga zua. Tuwe si bila lalu tenang ya ni. Tu tegol cek deh bing omolan cung tadalu kan zalanya ni. Puiya gole, tu yang wenwen mam yau ni deh. Tago lu ane si bian tu wen ni deh cecem ya ha. Nau piati tu je ane si wen tu wen ni liye cecem ya nuya bado ane mnya gu cedi ni zebi. Tu puiya mnya nali gu bian bian jasih zua ane shai ni mi deh. Tapi temu ni da zua le ane shai ni mi deh. Temu jeng ane bian bian ane le cila ya deh. Susha bian tan ni deh ane madi. Tengok ni nara nandu le, cuci laya dia pun ni. Puego lalu songsong ya ma, soyong caw cah ni la. Puego, mimi do mida zuk terbaik cibi lo. Sempat ni mimi ada cini piaramu, jenai ma ane kah ni mimi la. Now puego ayat cime nu ni la, soalan terma ni la. Aluha, tu atain sam ye mare, selu sha jengu cuci zikabi. Aku tu lalu sha kan zai jem ya zwa ni. Tu yang nalar nama, atau percaya tabir lo, cuma nu apa yang mengelihku, tapi saya memang tanya dada, nasi ni mi apa yang mabili? Ko, tabu jauzi dua ramai, ko bahasa aje leh, apa yang mahu tabu game? Ni lepas sahaja nak lepjau leh, ko tak nak bukai mami. Mimi jauh lo, pergi kau mai kahyam jari. Tiang biro, lalu zero, ko bawa mami lodi bawa ta, tabu sahbi bila? Ya kemie. Sengsi nunu cama, pepe ya bentar kalau tengah asyik ni le. Nenek kaya ni jin nunu ga, piaca ni le. Pepe ni buza long ya ni aku, meme jang lali ya piaca cama. Meme ga, pepe bima jali ya, lemau ni sone pini dia pui go. Nenek titi pih menci le. Pamaru ma piu, dah me, jenem ma mana mewa aku lo, pui ya sami bari. Pepe le tuiga, pui ya lep mule bol latihan le ya. Pepe anjam je barai, tapi ye, nahlai jo. Ayo jo cari. Mimi korai me, Pepe go, si tay dangaroh mana tay ma. Aku le, nyakhen le ma, sebuah orang yang lese ma cabi, benda kelantan lini tay ga. Sekejap dekwa, pamu mige, coba dong nacane, hari dekwa go, tabi tay ma, mimi yang lajah ma. Pepe go, pui mana tay, ni nanti jika sa, jubel lo kain pini aku, mimi ti de. Pepe sekian dah ni aku tahu ye, pamaroh, wenhan cara ni masih ke? Tapi me, mana dah dah guruh, puyoh mangyoh nak lebar ni.
မောင်ကဖွေးနဲ့တူမနေ့တိုင်းဖေဖေအခန်းကိုသွားကဝေယဝိစပြုမြဲပါဖွေးရှိနေလို့ရှင်မေမေကခဏပဲဖေဖေအခန်းကိုဝင်ကပြန်ထွက်သွားတယ်မြေဒါပေမဲ့မြက်ခင်းလေးမှာဖေဖေမနေ့စောစောစားတော့ပြီးချိန်လောက်မှာတော့မေမေခံမရောက်လာတဲ့ကမနေ့တော့ရမယ့်ဆေးများကိုမေမေကိုယ်တိုင်ပဲလာတိုက်တယ်စပွဲဝိုင်းလေးမှာရှိနေတဲ့ရေတပံခွက်ကိုမေမေကိုယ်တိုင်ပဲယူကဖေဖေကိုပေးတယ်ဖေဖေဆေးတောက်ပြီးမှမေမေဘိုလ်ချုပ်ဆေးမှာရှိတဲ့ရန်နာဆိုင်ကိုထွက်ခဲ့ခြင်းမှာဖေဖေကိုမေမေချစ်ချာတာကိုတော့ဖွေးရောမောင်ရောနားလည်ကြပါတယ်မေမေရင်ထဲမှာရှိနေတဲ့အကျိတ်ခဲကိုဖြည့်ပြနိုင်မှာမဟုတ်တာကိုတော့သူရောဖွေးရောနားလည်တယ်ဖေဖေကတော့သားနဲ့ချွေးမနဲ့မခွဲမခွာနေနေရတဲ့ဘဝအတွက်ကျဉ်းနှုတ်ကျဉ်းတ်နေပုံရပါတယ်မေမေကလေးခြံဝင်းတွင်းကနေထွက်ခွာသွားတော့ဖေဖေပြုံးပြီးတော့သူတို့နေရာကိုကြည့်တယ်။ဖေဖေပြောမယ်။လက်ရှိအချိန်မှာတိခန့်ကြဖို့ပဲပြောချင်တယ်။တားရဲ့မေမေစိတ်ကဘလောက်ပဲပြင်းထန်ပါစေ။ဒီမြပုံနမမှာတားတို့ဟာရှိနေရမယ်သူတွေပဲ။ပိုင်ဆိုင်ကြတဲ့သူတွေပဲမဟုတ်လား။ဖေဖေနောက်ဆုံးအချိန်မှာဖေဖေတားနဲ့ချွေးမဟာဖေဖေနာမှာရှိနေရမျိုးကိုလိုချင်တယ်။ဖေဖေတားရဲ့မျက်နှာဖေဖေချွေးမရဲ့မျက်နှာကိုဖေဖေထွက်သက်ကုန်လူစဲကာလမှာရှာဖွေနေရတဲ့ဘဝမျိုးဖေဖေမရောက်ပြရစေနဲ့ကွယ်ဖေဖေပြောတော့သူမျက်ရည်ဝဲလာတယ်ဖွေးကစိတ်မထိန်နိုင်မျက်ရည်ဝဲခနဲ့ကျလာတယ်ဖွေးပြန်ရောက်တဲ့နေ့ညကဖေဖေနဲ့ဆုံတော့ဖွေးရဲ့ဆန်စာလေးကိုတတ်ပေးရင်ဖေဖေဟာဒီအိမ်ကြီးမှာအမြဲရှိနေတော့မယ်သူပါဖေဖေသမီးကိုဒုက္ခိတာကြီးဖြစ်တဲ့ဖေဖေဟာကောက်ွယ်မှုလုံခြုံမှုတော့ပေးနိုင်ပါသေးရဲ့ကွယ်ဖေဖေကိုယုံကြည်ပါအကူပါသမီးရဲ့အဲ့လိုတုံရင်တိုးတိုက်မျက်ရည်ဝဲစွာပြောခဲ့ရှာသည်မဟုတ်ပါလားတကယ်လဲဖွေးကိုဖေဖေကယူဆိုင်တာသူအသိဆုံးပါမနဲ့လင်းတာနဲ့ဖွေးရောက်မသွားနိုင်လို့ရှင်ဆိုရင်တကြီးနဲ့ငါသမီးရောအဲ့လိုပူပန်တလဲမေးတတ်တယ်ဖွေးကိုနှင်ချလိုက်ကြမှာကိုသူ့ထက်ပင်ဖေဖေကပို့ပြီးတော့ဆိုရင်နေတဲ့ရှာတယ်သမီးမရှိတဲ့အတွက်ကြောင့်ပဲထင်တယ်ဖွေးကိုသမီးလေးလိုချစ်ရှာတယ်အခုသိတာစွာကိုဝင်ရင်မာစားပြုလာပြီဖြစ်တဲ့ဖွေးကိုဇက်မာရဲ့ဂယူဆိုင်ဖို့ဖေဖေအမြဲမာနေကြစေကန်လိုက်ဖို့ဖေဖေအမြဲသူ့ကိုပြောနေကြတမီးရဲ့ဘောက်ကိုခေါ်ခြင်းသလားခေါ်ပါတမီးအဲ့လိုဖေဖေမေးတတ်ခဲ့တယ်မဟုတ်ပါလားဖွေးကခေါင်းပဲရမ်းပြခဲ့သေးပါပဲလက်ရှိဘဝကိုဖွေးအသိဆုံးမုန်းချက်လောင်ပိတ်နေတဲ့ဘောင်းပိုက်တဲ့ဂူကြီးထဲမှာနေရတာနဲ့မချားပါတဲ့မြပုံနမမှာဖွေးတယောက်တည်းပဲနေလိုက်ပါတော့မယ်အဘကမခေါ်ရတော့ဖွေးပါကြောင့်ခေါင်းရနေဆိုတာကိုလေဖေဖေရိတ်စားမိပုံရတယ်ဖွေးရဲ့မျက်နှာလေးကိုကြည့်လျက်စမ်းစားလေးများကိုတတ်တင်ပေးရင်နဲ့တားနဲ့ဆုံးရတာတမီလေးကန်ဆိုးရှာပါလေကွယ်အဲ့လိုတိုးဖြောစွာပြောတတ်ပါလေတယ်ဘာပဲဖြစ်ဖြစ်မမေဘိုးချုပ်ဈေးကိုထွက်သွားပြီးတဲ့နောက်ပိုင်းများမှာတော့မျက်ခင်းမြင်ထက်မှာဗိန်းတက်ကလထန်လေးနဲ့ကျန်ရစ်ခဲ့တဲ့ကြပါတယ်ဖွေးတို့တားမီတားဖသုံးယောက်တို့ရဲ့ရှင်ဟာပေါ်ပါသွားတဲ့ကြသမြဲကြီးတန်လွင်လွင်နဲ့စကားထွေရာပြောတဲ့ကြသမြဲပါဖေဖေဖွေးလှဲကိုတွန်းပေးရမလားရင်ပန်းတံတွေဘက်ကိုအကြည့်ဦးမယ်မဟုတ်လားအဲ့လိုဖွေးပြောတော့ဖေဖေကရည်တယ်လက်ကားတယ်နေနေသမီးကမပေါ့မပါနဲ့ဒါပဲတွန်းပေးဟုတ်ပလားဒါမှမဟုတ်အခုတော့ဒီမှာခဏပဲနေကြပါဦးကဲကဲရက်ခဲမြေပေါ်မှာထားလိုက်ကြပါဖေဖေပြောတော့သူရောဖွေးရောဖေဖေရှင်းမှာပဲရက်ခဲမြေပေါ်ထားချလိုက်မိတယ်ဖွေးကတော့ထုံးစံအတိုင်းဖေဖေခြေချောင်းတွေခြေသလုံးတွေကိုနှိမ့်နေပေးနေမိပါတယ်အခုဆိုရင်ဖေဖေမှာမြည်ဆိုတာရှိလာတော့မယ်အဲ့ဒါကိုဖေဖေကြည်နူးတယ်မြည်ကိုလည်းမျောနေမိတယ်နောက်များဒီဘိန်းတက်ကလထိုင်ဘောကဖေဖေပေါင်ပေါ်မှာတိတ်ချစ်စရာကောင်းတဲ့ကလေးလေးမြည်လေးတစ်ယောက်ကိုဖေဖေချီရတော့မယ်မဟုတ်လားမနဲ့ရဲ့နေကြီးအောက်မှာနေစာလုံနေတဲ့ဒုက္ခိတအဖိုးတစ်ယောက်မှာအဖော်ဖြစ်သူ့ရဲ့မြည်လေးဟာရှိလာတော့မယ်အဲ့ဒီမျောလင်းချက်ဟာဖေဖေကိုအာရင်ဖြစ်စေတဲ့စေဝါးတွေထက်ပိုပြီးအာရင်ဖြစ်စေတယ်။ဒါကြောင့်ဖေဖေစီစဉ်ထားတာတွေရှိတယ်။ပြောပြီးတော့သားနဲ့ချွေးမရဲ့လက်ကလေးတွေကိုဖေဖေဆုပ်ကိုင်နေ။ဖေဖေလက်ကိုင်ထားတဲ့ဘက်ထရီစက်ရုံရဲ့ကြည်ပြအထည်စက်ရုံရဲ့ကိုဖေဖေချွေးမဖွေးရဲ့နာမည်နဲ့ပြောင်းပေးလိုက်တော့မယ်သား။သူရောဖွေးရောအံ့ဩမင်းတက်စွာမော်ကြည့်မိကြခိုင်းမှာဖေဖေပြုံးပြတယ်လူကြီးဆန်နဲ့နားလေတဲ့ဖေးမဆန်လာတဲ့အပြုံးဖေဖေသားအတွက်ဖေဖေမပူဘူးဘာလို့လဲဆိုတော့သားဟာ
thaya dap chen ni aku. Tui daya pemaroh thaya sana ni mama hubu. Dah me puye pemaroh pepe sebu le. Pepe nak senten le. Pepe amigo mupa piara me pepe cuma pemar. Pepe lew sang piara me tawon le amya sini le. Dah jau pepe tawon jaga chen le. Nak senten me niya me bawa aku sizen ke chen le. Puye kau ya ne. Pepe cecong le. Omu suka yang tamu deh. Lepas shana yang saya masih jua, tadi ini shabar le cedelung oleh suka yang thalai mian babi. Mahu dah pibi eh, pun lama kau mian zine pibi. Pibi garo tungzian dah dini yang jua jom shabar ini. Mahu boleh, tapi ibu ma, thasi thamu main busra pibi ti deh. Kian jema sura, betul ma mati nampu. Macam rasa pibi ni tak masih, pun ye mian ye. ถ้าเย็บใจยิ่งเคเรบัวมีกูด่ามาสู้สังยาวเขยพี่โยพี่เป็นมีโยถ้าเย็บเสื้อมึงกูข้าจะเขยอะไรไหมดาวพี่เป็นมาเลวลาวดมีตัวก็รอบ้ามาเว้ยมาเบียวยิ่งแต่หน้าท้องนี่มีเลยตัวก็ร้ายเลยที่เอฟเชกูโจดีนตัวเดียวบุบันนี่มีดีมาหัวปลาถ้าหาพี่เป็นสนิทเช่นนี้เลยถ้าดาวกูเชื่อใจโซนเนี่ยมาเลวใช้ดาวกูเลวใจใส่ถ้ามาถ้าไอ้ดาวกูถ้าเลย แต่แม่ตู้กูพี่เป็นปองเต็นตัวยามังอารมณ์แม่บ้าไปตู้ดาวก็เชื่อใจโซนเนี่ยเลือดดาวพี่เป็นตีเดียร์เลยนี่แหละมานี่ดาวกูพี่เป็นตัดที่พี่เดียร์ไม่ใช่บุพี่เป็นตัดเพี้ยนใช่เดย์น้าเขาวิ่งกูจีชาวบ้านเลยตู้เล่แต่ยูยาลาบ้าไปเลยโอเจนดียาวกูยังใส่เนียร์เลยกูตะกูไม่เนียร์ช้ากูพี่เป็นบ้ามองเบี้ยวเจนโอตู้ใส่ดาวกูเจนไอ้น้าตู้ดียาวเป็นเพี้ยนเลย พี่ไปเรื่องวันไปเรื่องพี่เจนไปเรื่องไม่ใช่ละอ๋อกลางมานี่เลยไม่มาโก้ตู้เดียวข้าเนี่ยตู้เบ้ลงทุนในบริษัทรับบ่แต่แม่ที่ข้าใช้กูตอนนี้ต้องมีการมวยไปบ่พี่ไปกับเบ้จากกันจังมันเจนเลยพี่เบ้ยจังที่อาจจะกูโจดีนจุดมีฐานในนี้บีละจันนี้จะช้าจงจ้าอะไรไม่มีเอกนาโก้จีมีน่าเลยล่ะเลยจำลองสุดเอียกูย้อนสังสัยในเชื่อบีละ ที่อื่นเหรอตู้ยังก็ชาวช้าจ้าทุกพ่อวันยาวแล้วนี่บีพี่ก็เงี้ยจีโร่ยันนาเรียนยุบช่วยเลยพี่พี่ยังยันเอาเนี่ยอีเวซวางเงี้ยมัวจีนี่เอาเนี่ยอะไรพี่พี่เสนาโร่พี่พี่มีเรื่องเนี่ยอาจารย์เนี่ยจะน่าบ้าที่เป็นจะเลี้ยลีมาพี่พี่ท่านนี้ที่เนี่ยเข้ามามีเรื่องก็จะเนี่ยจะรักงี้จีนี่จะบ้ากูรู้จะน่าบ้ามีเอาจ้า มีมิงเลยด้วยคงเป้าโซนี่ละโพยสีมาโซนนี่ละคงเป้ามิวทูนี่ละอาลุงปอกเว้ยพี่พี่อาจารย์จงคาราโร่ตัวโยพี่โยพี่พี่เชื่อสงูโซนนี่เนี่ยกูเทงเทงมีอะไรจ้าพี่อยากให้เจ้าละมีอะไรบ้างเลยแต่เจ้าอนาคตกาลละมาพี่ชายจ้าพี่ยาวพี่ยามีเนี่ยพี่พี่ใส่ยังดีกูมีช่วยพี่ยังไปบุกซีเซนทาร์เลยเฮ้ เพื่อนมาเลี้ยงเป็ดมันยังไงแต่ไม่ที่เกิดจากเขาเป็ดบ้ามาชาบอมาพงกวยชาบุปุ่มเลี้ยงเป็ดพี่เก็บไปบีถ้าเขาใส่ไม่ชาเลยจะจังไหมอะคุณรู้สิ่งที่ยากเลยสุรากุเลยเพื่อนพี่เก็บไปบีตัวมันเจ๋งนะบุแต่ไม่ตัวมันกังวลเปล่าแต่ไม่เป็ดตัวบ่เป็นลูกพี่เก็บไปเลยไอ้ลูกไม่ตัวบ่ดูเจ้ามาเป็ดเจ้ามาเยจังเป็ดใส่หน้าเชื่อมาพี่เอาใส่ชุดตัวบ่ดูเกี่ยงเจ้าสุรา พูดน่าเลยบ้างเลยอะคุณตาเลยลูกก็ทัวร์ไล่บีบีน้าบ้านเรื่อยจ้ารอพูดกูเลยขอตัวเอาละแต่ไม่มีพ่อบีเลยข้าจะมาบ่เลยพูดเลยลงเงาบ่น่าเลยลาอังบ่ตัวน่าเลยลาเลยพี่เบียพูดอันนั้นแกน้ามีเรื่อยๆน่าแกด้วยใส่ชายาเมนี่เลี้ยงยังกูซีเจนี่เจมาละพูดตั้งนานไม่พี่ผ่านเลยพี่ พี่ผู้พิชิตอาหารจะรู้กุมยาคุณละมาหุบบ่าวพี่พี่พยายามยังยิ่งใจยังตามมันอ๋อพี่พี่กังไม่ขาดเลยพี่พี่สกาวเงียบไปบ่แต่เราที่พี่เป็นแม่แข็งซีเซนยามหุบบุตรมีและแข็งบุซีมันนี่ละพี่พี่บอกเลยว่าเด็กแข็งมาท่านไหนท่านยังงานนี่กูเลี้ยงกูกันยุ่งไรมีกาพี่พี่ดูบ่กังเลี้ยงกูเต็มบีใช้จีดังเงี้ยงูชะไรมียาบ้าบินเลยอ๋อพี่พี่ฮะพี่กูแต่ไม่ยังรู้ที่ชาเลตัวบ้า อาบ้าก็พูดกูเชื่อเดี๋ยวพี่พี่อะไรเชื่อชาเนี่ยบ้าตละมังโง่เนี่ยแต่ไม่แต่ไม่เลยฮะ
Pepe gomana mule dane, nyanate po kesa. Kule kaketa tau, silu pita gasa. Wo sale bo, tane lokan pini rasa. Taya nyunyemu wo kambi. Soto lokan pini dari ha. Pepe go chilu sura, pepe nali. Pepe sata po trai, kuran lokan pizza in beme. Mibo zawin we mayalu. Kenton yula pita rigo sami. Nana chulina yula pini rigo le, pepe tiri. Pepe ate ea kente naga asa. Shopo taga asa. Pwego rai, zulu bini rao le pepe tide. Tamiya nyetaho, pepe nali de. Pepe la pawari ga, pwea gaunle go, omu pete tari. Tamima mabo mabane. Nago, pepe awodre ma shobane kwe. Kento no shidawe, hola. Pwego pyongbi jini de, pepe mya wongde go moji ye. Abaya mya wongde go, pwe luane mi de. Abaya mya wongde go, pepe tama, pwe tuini yare li. Hoke ba pepe. Ailo, pepe go pwe pche gai ma, abashe ma, pwe shini di belo, kanza ni yari. Abaye, digo satin lage zendong haro, abago dabare like hepo, pwe yo mao yo, yoge zara babi. Ay donga abama like helo, pwe ngola yara. Akulo abaye, abasi, wimaman pube me, abago lage bo, pwe sa yema ko pche kebu no. Digo jau ye, Aba say sin ye ma go tilo ba abha ye. Ay lo pwe ye saare ma. Aba lage ba lo pa ma laare twa. Aba balo miya da wo bao dwa ma le. Pwe go athe miya loe dwa le ma la. Aba ro khoya ma. Pwe shani ye lo miya ten dwa ma la. Aba say di khai dwa ma la. Dagero abha ye. Pwe abha go miya loe ni ya ba. Aba jama ye atwa le. Saibu ni ya ba. Pido. Aku lo. Kuli le wong kala miu ma, pui trua api le pti, ami le mi de apago, pui e yen tanta ya wale apaye. Dwi ni yene, pui e mya wong siga mye yi mya, senkine chala wabili. Chache, maung le so nga, pui e pakong li bo ti lari. Mo ji ro, jena ye kluan maare maung mya nane maung ji go, song zi ya di babi. Dalao ti chita maung, dalao chita pibi ne, song zi ya wale pui ha. Gangkang nula re leo suha chima la. Mime thane jongsong ya baare pui. Gang so diwe suya chima la. Mangu ma mime nunu chine miya baare pui ya nalong da diwe niye. Ji maare maji diya gu julo mige chidi la. Pui mati. Oh, pui mati be shini lai chene. Matui be shini lai chene. Eri khai ma. Chanwen duengu anga gara zi wana lagu pui miye ne. Kawa ma, kui kau ne, kumyo na hindi upala ratu yaari. Alila jara apche me. Maung tenga, hei sobi do, ya khenpa ma jali ye, lem yao bi, len o kolai den po laari. Maung sa yung alo yungu, ka ne tuare chen ti, di ni ya li ma be suwe ga. Kui kau ne, kumyo na hindi, sagatwe ya bjo jara ma gu, pwe ti thabi bi. Maung sa yungu tuare kha cha ma, chakadu lai bubu bjo bi, kui kau ro le, Mau ne tu, lagi bawa dua jam cium eh. Kui kau ne kumyo na lo yang lalu sih, pepe pobi lo sih le ne. Jimo dia abjad de, kui kau ne kumyo na lo, pepe ken le ken ne, nyo le nyo de de. Kurai tua la ne zaman masih lo de, luna mja ha, engko le yang lama itu mja ko, nyo de zaman. Dago tiri, kui kau do macam macam, lale de pari. Tene ko ne lo, ne nyo suru sih, tene lo ni lani bi de de. Mja pon nama mabe. Tambien sabit doa jadi babi. Bubi shun leh hampja lare, pepe mnya na gu, miya ramu, pui yinne ma, jinnu doa ya babi. Kui kao ne kumyo na inu, ka boga singa, ka ga shen bibi, shao la ja bari. Ni kao ne no enge? Eilu, kui kao ngap chen, len le mene ni bi. Nya khen bien taka, nana ye neji phyaja ya niya li ma, bubi yo, si ga la ne che bili. Dao da doma ma sui ta ma, Pui ya kuwong ku atari. Dapak ku tong jing, dama ma suya ingu. Pui ku mang ku rai, mana bai miya ma, kali ne kho dhuat jing. Dama ma suya inga ap jen, mang bi ma thayye ne, lai ba la re pui ku, mang nge ji jing. Nao pui ya pakong li po, mang le dwe ten la liye. Ji biya te sa duan, lu an ni de gong jen kisa ye. Mien jen ba ka, mang ruye te duy ju ni de guza le, ku mien na tu bu kisa ye jau. Mang ki ro toya li me pui ye. Kumyensi go mangro teri pubi la miyabi.
我个雷锋的朋友被偏偏对你啊，啊，空我的呀，找一面了那边，偏偏没老难找到我们呀，小宝在查路，提了老大拉路呗，忙追的，哎，路标标，配个忙眼几两面呢，配个前他也开呀嘛个，谁们差别偏的呀，配一三米拉人，哦，大家忙追这边追，娘家人嘛，哎嘛标那边偏的强了个，配的一路路几两人。Secret Poyin, Palakala Taima, Nibi Tutunia, Miniarago. Puya, Puina Mimido Jama, Mount Sengin in the Hello Ten Emia. Mimia Mount Takukumia Jolai the Lalo Ten Emia. Mile Mamia Lu, Mipikirava Maye. Puya Yenema, Twin Emi Jema, No God of Mamma Jodi. Mount Jodam Yagobe, Natown Emise. Mount Tanga, the Bian Shai than Polari. Eboli.妈妈啊哭了我爸爸你老爸爸妈老爸爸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 爸等个人都免了，比如说忙保留么些着。哥哥，你帮的妈耶，千万对我问了嘞。哥哥，保底个阿妈这边，都陪我来个水个。班长个拿到杯茶嘞，帮你一点来帮忙洗你嘞。公公看两脸呆，看慢慢晓得。大家忙起床嘛，别着我们路撇了嘞。这边车子用转，留在工厂里给啥呢嘞？这是在楼间撇，忙看那咯。可以多呀，让我们亲人也不言。过往阿来困难拉西拉为母，陪我太爷开呀嘛，都塞么吃。陪陪我呀，为啥这个陪老伯娘阿个罗都么打紧？大伯妹都么些陪个陪陪我，本家个来太嘛太你这边，本家呢中间中边的嘛得家人。陪陪大路来家妈妈好，比如过年来我呢陪些些呀嘛过来说嘞，妹妹个生产也那么好。阿库勒陪国王上尼亚古缅甸尼巴里耶妹妹前世呢没跟爹爸妈冬天背他们去不露内不露沙苏拉牛古边天就背他们去把我露月把我露内苏拉牛勒背露阿妈妈冬天大概咯都可以没穿点的阿弟中大概没家里陪国王进来里呢不必要可以没穿点的呗去拿起来陪没怕比妈苏罗先勒阿天瑞个阿姨我家多没过面茶嘛个，我个找一个做那边。我了么亚六说个，不能家拆这个，么不必把人嘞。过拆这个，像阿刚说，像差你把嘞。过跑这个，来了送送也没。啊，可给啥个？过面茶个，如果然来多给看下买的包皮那样个嘞。么来么上大道嘞，吃那皮那边。来么多呗，十比多拆这个不能把人嘞。我这个不必要，就公亚了买的包，都不要那个那个。推手应该吗要想真的没有吧陪也都看见你表面的陪个忙什么差不出来这个现在嘛白天天下表面没没都能够表面出来都应该请你个都要地中手啦陪来地你阿伯里妈陪表面口啊都个摸几着见他说都我摸三几米的忙多家家多帮忙爸妈陪着生母吧呢陪你搞你大呗陪给我人人们来给你多少个不搞哪不帮你陪不留外表表谁阿爷下来过都拿来的陪人家问你的吗哎阿爷一对过都没你要去的呗陪人来个来过都收干来没陪哈带来妈的门个来吧打个忙地的地就忙着卡着卡追没的陪我忙来着开了毛七八个字，毛的牙白没，六毛一八个字，毛一十的路骗你的。皮皮哟，妹妹哟，大伯就把你路交给哪里？哎，对，毛的卡的卡，皮薄一十厘米巴拉是吧？对米的，都交了，皮都来对个收干的，皮也八边来帮忙嘞，都来对个就比了，皮皮点查来查来，比了都来对个皮熬难的。人家的那看到女女一里哈，
Nui thuy zwa, tu lep mo ma, atan cha shi le ne. Phwe go mao chin ne de yue, phwe go mao mnyan nun ne de yue, mao phwe go letta khe de a phi ha. Nao na ya zia, phi mla nai mao mao. Mao si ga a chit kuh vay phwe lu a da ba. Mao go phwe go na ya le, te chit ba re mao. Lai ma lai ta phwe ye. Tu na phu bien le go, nyin nyin da da, nyan sha lai mi ba re. San nu li miya ga, na phu zia si ma, ชิลินิจารามุตุนะคันโกลาติเดบาเมสรีฉันเนกะนี่ปริตัตติด้วยดิติคาตินเสร็จไปเกราอ่อสายยิตุมหุยาลอยกอเยอริมัตตนะตุลุอมีย่าเรไสวนสาบวยเสร็จแล้วเลยอปายสัตติโกตินเสร็จไปเกราဖြစ်ပါเรนะตะคอมาอปายสัตติโกเสร็จแล้วตินเสร็จไปตามมาหมู่อปายสัตติโกเลยปริตัตติอ่ะเสร็จแล้วซ่อมเหมอาเปนาเซนจาบองครับเนี่ย ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေ။ဆန္ဒနဲ့ဘဝတည်ထောင်နိုင်ကြပါစေခင်ဗျာ။